တွေ့တာသူတော့ရှိပါတယ်တာယာတဲ့ဘဝတစ်ခုစောင့်ရည်ရွယ်ဒါပေမဲ့မဖြစ်ခဲ့ဘူးကွယ်တစ်ချိန်ချိန်တော့တနေရတော့တစုံတစ်ခုတော့ကြောင်းနဲ့ပြတ်သွားမြဲယုံကြည်နိုင်လို့အောင်ချိန်တွေတိုက်ဆိုင်တော့ကွယ်နောက်တစ်ခါတွေ့လဲမမြင်